2023ခုနှစ်ဇွန်လ12ရက်နေ့မှာကြာရောက်တဲ့ကလေးလှူတာပပျောက်ရင်းနေ့အထိမ်းမှအသိပညာပေးတော်ရှိုးကိုမြန်မာပြည်ခံပြန်ကြားရေးနေပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာနမှဇွန်လ12ရက်နေ့နနက်10:00ကကျင်းပပြုလုပ်ခဲ့ပါတယ်။အဲဒီတော်ရှိုးမှာမြန်မာပြည်ခံအလုပ်ရုံနဲ့အလုပ်သမားဥပဒေစစ်ဆေးရေးဦးစီးဌာနမှခရိုင်ဦးစီးမှုဦးမျိုးမြင့်ထွန်းကကလေးလှူတာပပျောက်ရင်းနေ့ပေါ်ပေါက်လာပုံကလေးအလုတ္တမပပျောက်ရေးအတွက်အလုံးပူပေါင်းဆောင်ရွက်ရမယ့်အခြေအနေများအလုတ်ယုံအလုတ္တမများအတွက်ပြဋ္ဌာန်းထားတဲ့ဥပဒေများကလေးအလုတ္တပပျောက်ရေးအတွက်ကာကွယ်တားဆီးရမယ့်နည်းလမ်းများအား၎င်းမြောက်ရီခိုင်လူမှုဝန်ထမ်းဦးစီးဌာနမှခရိုင်ဦးစီးမှုဦးတီဟာနိုင်ကကလေးအလုတ္တများနဲ့ပတ်သက်ပြီးဌာနမှသတ်မှတ်ထားတဲ့အချက်များအား၎င်းအတိအသေးဆွေးနွေးပြောကြားပြီးမြောက်ရီခိုင်ပြန်ကြိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှခရိုင်ဦးစီးမှုလက်ထောက်ညွှန်ကြားရေးမှူးတော်မမကြီးကသိရှိလိုသည့်များပြန်လည်မေးမြန်းဆွေးနွေးခဲ့ကြတာပါ။ကောင်းကွာ50ခုနှစ်အလုပ်အများအဲ့ဥတွေမှာကျွန်တော်တို့ကလေးဆိုတာကိုကျွန်တော်အဓိပ္ပာယ်ဖွင့်ထားတာရှိပါတယ်။ဟုတ်ကဲ့ဆရာ။နောက်တစ်ခုကဒီကလေးဆိုတာကအသက်80နှစ်အောက်မပြည့်သေးလို့ရှင်တော့ဒီဟာကလေးပါပဲ။ဟုတ်ကဲ့။နောက်အဲ့ဒီမှာကျွန်တော်တို့ဘာလို့သွားတယ်ခေါ်ကြတယ်တော့ဒီမှာလူရွယ်နဲ့ကျွန်တော်လူငယ်ဆိုတာရှိပါတယ်။ကလေးဆိုဒီမှာသူကနော်ခေါက်ကားတဲ့ကုနေအလုပ်များအဲ့ဥတွေပုံမှန်နှစ်ကန့်နေမှာကလေးနဲ့လူရွယ်ကိုဆိုလိုသည်လို့ဟိုကအဓိပ္ပာယ်ဖွင့်ဆိုတာပါတယ်။နောက်ကျွန်တော်တို့လူကြီးဆိုဒီမှာအသက်80နှစ်မပြည့်သေးသူကိုပုံမှန်နှစ်ကားကြီးမှာကျွန်တော်တို့ခုနကနေတော့ဖွင့်ဆိုထားပါတယ်။ဟုတ်ကဲ့ဆရာ။အဲ့တော့ဟိုအသက်80နှစ်အောက်ဟိုကျွန်တော်တို့ဥပဒေအရဒါငါတို့ကောင်းကောင်း50ခုနဲ့အလုပ်ဥပဒေအရတော့၎င်း2016နှစ်စောက်ကလေးစာရွက်နဲ့လုံးတာဥပဒေအရပေါ့နော်။ဒါကျွန်တော်တို့80နှစ်အောက်ကိုကျွန်တော်တို့ကလေးလို့သတ်မှတ်ပါ။ဟုတ်ကဲ့ဆရာ။ဟုတ်ဆရာပေါ့နော်ဒီကလေးတွေပေါ့ဒီအဲ့ဒီအသက်ရွယ်မပြည့်တဲ့ကလေးတွေပေါ့နော်။ဒီသူတို့ရဲ့အလုပ်ပြည်ပြည်သားကလေးတွေပေါ့ဒီလုတ်ဆိုင်နေမှာပေါ့နော်သူတို့ဒါစီးပွားရေးအဆင်မပြေလို့တွားပြီးတော့လုတ်ကိုင်နေရတဲ့ကလေးတွေတွေလည်းပေါ့လေဒီအလုပ်ချိန်ကန့်သက်ချက်တွေနောက်ဆရာတို့ဆရာညှမှတ်ထားတဲ့ဥပဒေတွေပေါ့နော်နောက်ပြီးတော့အားအလေးတွေပေါ့ဆက်ကြရအောင်ဟုတ်ကဲ့ဗျာဟုတ်ကဲ့ကျွန်တော်တို့1950ခုနှစ်အလုပ်ရုံများအုပ်ပြုလာဆိုလို့ရှိရင်ကျွန်တော်တို့ဒီအသက်14နှစ်မပြည့်သေးသူကတော့သူကစိတ်ခိုင်းလို့မရပါဘူး14နှစ်ကနေပြီး16နှစ်ကိုသူကလူငယ်လို့ဆိုတော့လည်းဒီလူငယ်တွေကတော့ကျွန်တော်တို့ဟိုစိုက်တွေမှာပေါ်ပါတဲ့အလုပ်တွေပေါ့ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဟလာတပည့်ပကံလုံးလေးတွေကျွန်တော်တို့ချပြီးမယ်ဇပွဲတုံမယ်တော့ကျန်တဲ့ခုနှစ်ကနေပြီးတော့ဟလာဟိုဒီရင်းနှီးပကံလေးချပြီပဲဒီလိုပေါ်ပါတဲ့အလုပ်တွေကတော့စိတ်ကောင်းွက်ရှိပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီ16နှစ်အောင်အောက်ကလေးတွေကသူကဒီကျမ်းမာရေးထိခိုက်စေနိုင်တဲ့ဘေးရည်တွေဖြစ်စေနိုင်တဲ့လုပ်ငန်းတွေပါစိတ်ကောင်းွက်မရှိပါဘူးဟုတ်ကဲ့ဟောဘယ်လိုလုပ်ငန်းတွေကဈေးရည်ဘေးရည်တွေဖြစ်စေနိုင်သူချင်းဒါဟိုကျွန်တော်တို့ဟုတ်လားဥပမာကလေးရဲ့အကာယညာနာဇာတိတအဓာတို့ထိပါစေတဲ့လုပ်ငန်းတွေပေါ့ဥပမာဆိုရင်ကိုယ်ကားနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ဟုတ်လားဒီအရေးဖြစ်စေနိုင်တဲ့ဗီဒီယိုလုပ်ငန်းတွေအမျိုးကြီးတော့အစိတ်ကြီးတင်နိုင်တယ်เนาะနောက်ပြီးတော့ခုနကနေပြီးတော့ဘာရှိမလဲဆိုလို့ရှင်ဟိုသူ့ရဲ့ကလေးရဲ့တမတ်တက်ခံဝင်နဲ့ပို့ပြီးတော့ဟိုလာနိုင်တဲ့ဒီသေယူပို့ဆောင်တဲ့ဥစ္စာတွေဟုတ်ကဲ့ဒါမျိုးတွေဆိုရင်သူကအစိတ်ကိုင်းလို့မရပါဘူးမြောက်ရခိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအနေနဲ့အသိပညာပေးခြင်းလုပ်ငန်းတွေကိုအခုလိုတော်ရှုံများပြုလုပ်ပြီးဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါဗျ။မြောက်ရခိုင်ပြန်စမကျွန်တော်ထင်လျက်ပါ။